အားလုံးပဲမင်္ဂလာပါခင်ဗျာခြေပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့တရုတ်ဆောင်မယ်လိုဒီနဲ့အဆိုတော်ဂျင်းနီတို့ရဲ့စပွန်ဆာရှာနေတဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာခြေပရိသတ်ကြီးတို့ရဲ့ဘောမယင်စပွန်ဆာရှာနေကြတဲ့တရုတ်ဆောင်မယ်လိုဒီနဲ့အဆိုတော်ဂျင်းနီတို့ရဲ့ပုံရိပ်များလူမှုကွန်ရက်ပေါ်ပောက်ကြားလာခဲ့ပါတယ်စစ်တပ်ဘောမအနေနဲ့မယ်လိုဒီနဲ့ဂျင်းနီတို့နဲ့မြန်မာနိုင်ငံရဲ့တတိယကြီးတပ်ဦးဖြစ်ပြီးမြန်မာနိုင်ငံရဲ့ဘောလုံးခရတပ်ဦးလည်းဖြစ်တဲ့ဦးစောစောတို့ရဲ့တချိန်ကခရက်ထားခဲ့တဲ့ပုံရိပ်တချို့ဟာလူမှုကွန်ရက်ဆိုင်မင်းနာမှာယခုတဖန်ခရက်ပြန်ထားလာခဲ့ပါပြီနော်လူပြောများလာပါတယ်အခုအချိန်မှဆိုရင်လဲမယ်လိုဒီနဲ့ဂျင်းနီတို့နှစ်ယောက်လုံးဟာမြန်မာတန်ညဝီတို့မှာစစ်တပ်ရဲ့ဖြိုပြေးတွေမှာဖြိုပြေးနေကြတာကိုတွေ့ရပါတယ်နော်ဦးစောဟာဆိုရင်လဲအနာသိန်းကလာတစ်ချောက်လုံးကြောက်ချင်မလားကြောက်နေပြီလုံးခဲ့တော့လာအတွင်ကတန်လဲပေါ်ပေါက်လာခဲ့တာပဲဖြစ်ပါတယ်နော်အနာသိန်းမှုနောက်ပိုင်းမှာသူတို့တွေရဲ့စိတ်တော့ကိုမျက်ဝါထင်ထင်မြင်ရတာပဲဖြစ်ပါတယ်မြမပြည်သူပြည်သားများအားလုံးစိတ်ချမ်းသာကိုချမ်းသာစေနေနိုင်ပြီးကိုဗစ်ရောဂါဆိုးကြီးနဲ့ဘေးမှာလည်းအမြဲဆုံးကင်းဝေးနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်နော်ချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်တာလည်းဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးထူးတင်ရှိပါတယ်နော်